ဖာလာဇင်းနောက်ကျဆင်းနေချိန်တောင်ငူလိတ်တူကားလမ်မော်ရှိစစ်ကောင်စီတပ်စခန်းတွေဟာဖာလာတင်ရင်တွေစီကနေကားတစ်စီးကိုချက်တထောင်ကနေတသိန်းထိတောင်းခံလာရကြောင်းအခက်အခဲတွေဖြစ်နေရတယ်လို့ဖာလာဆိုင်တောင်သူတွေကပြောပါတယ်ဒီသတင်းကိုတော့အောင်ခန့်ကပေးပို့ထားပါတယ်ရှင် ဒီမီနီတောင်ဝင်လေးတို့ကားလမ်းလျှောက်ကဒေသခံတွေဟာတောင်ဝင်းကျောင်းအနေနဲ့စိုက်ပျိုးကိုအားထားလုပ်ကင်ပြီးဘာသာဝင်ရှိစရာကိန်းတို့ဒီအဓိကထားစိုက်ပျိုးပါတယ်တန်တော်ကြီးဒေသဖက်ဘာသာစိတ်ကိုတရုတ်ကုမ္ပဏီတွေကဝယ်ယူတာဖြစ်ပြီးရှမ်းမြောက်တိုက်ပွဲတွေမစတင်မီကဘာသာစိတ်တပိတ်တာတပေါင်း900ကျပ်ရှိခဲ့ရာအခုတပိတ်တာ1500ကျပ်ထိဈေးနှုန်းကျဆင်းခဲ့ပါတယ်ဒါပြင်စစ်ကော
ጋ ሲቪል ላይ ያለበሉ ያለ ሲኖር ተጣው መቃቡዛ ተንጀና ነው ፒየም አበ ታውነ ሲድሩ ፒያ ለም ፒዩ ሰይ ይሩ ይይ ጋቦ ኦዋ ከተና ምሽግነ ከተና ሳራ ነው ዱ ደቂቲ ጋውን ቲያለ ወድሩ ምጥጂነ ቲያለ ባለ ለም ለም ያው ኦማ ለ ዱቲ ሲቻቱ ነው ቢሲቻይ ነው ዋያው ለም ካዘማ ነው ቲያ ክሮ ድሩ ፒየ ደነ ክሩማ ንነራ መስዩ ክሩማ ሰው ካ ካ ጋ ነ ቢን ዶ ፕሳብዮ ቢን ቢያ ለ ያ ፒጂ ወና ነው စစ်ကောင်စီတပ်တွေကရမောင်းနေစီကနေငွေကြေးတောင်းယူလာတဲ့ကြောင့်အရင်ကကုန်တင်ကအနေနဲ့ဖာလာတပိတ်တာကျပ်900ရှိခဲ့ရကအခုတပိတ်တာကျပ်1000ပေးနေရပါတယ်။တောင်သူတွေကစစ်ကောင်စီတပ်တွေရဲ့စစ်စေးမင်းမြန်းလာပြီးကြောင့်ထုတ်ကုန်တွေကိုကြေးရွာတွေမှာရတဲ့ဈေးနဲ့ရောင်းချနေရတယ်လို့ဖာလာဆိုင်တောင်သူတယောက်ကဆိုပါတယ်။တောင်သူတွေကစိုးလာတယ်ဆိုတာစိုးလာပဲရှိတယ်ကောင်းလာတာမရှိဘူးစာဝန်ကြီးကြောင့်နဲ့လေအယောင်ဝယ်ဒီပါရီကြတော့မြို့ကြီးတော့မတက်နိုင်ကြတော့ဘူးတောင်သူတွေကလေဒီကူရာကုတီတလောက်ပဲအဲ့ဒီရတဲ့ပစ္စည်းကရောင်းနေရတာပေါ့ဆရာတောင်သူတွေကမြန်သွားပြီအကျွတ်စမီလို copy ပေးလို့နေဆိုကျမတို့အိမ်ကနေပဲရောင်းတိုင်းလို့လူရောင်းချသွားတာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်တာကုန်စည်လုံးကြီးမြင့်တာလူသားကကြီးမြင့်တာဒေသထွက်ကုန်တွေထွက်နေလာတာတွေကြောင့်တောင်တရားရှုံးနေတဲ့ရင်ဆိုင်နေရပါလေ။ဆက်ချေတော့မကြိုက်ဘူး။ဟိုရတာတော့တက်တာအချင်းကြီးလေခလာဈေးနဲ့ကိုခလာဈေးကမနစ်ကစခုနဲ့ထားပြီးလို့ဆိုတော့တောင်ထားဈေးကတက်တယ်ဒါပေမဲ့ကိုဈေးနဲ့အဆောခမ်းနေစရာစင်ကြီး။ရှိတာကသူတို့မိလောက်မှကြည်ခလာနဲ့ပဲအခုပြီးတော့စားတာလေ။အခုခလာမတီးတော့တုံးနေတယ်လေဒုက္ခရဟိုသူတို့လည်းအဲ့အချင်းကြီးပေါ့။ဒီနေ့နေထားတော့အကြီးတွေလည်းမပေးနိုင်တော့ဘူးလေဖလာမပြီးဘူးလေတန်တော်နေတာအတွင်းဖလာဆိုင်ကတောင်းတဲ့ချီရှိပြီးဖလာကဩဂတ်စ်လမှာစတင်စကူးကြပါတယ်ဒါအပြင်တောင်ကုန်လေးတို့ကလန်လျှောက်ကစစ်ကောင်စီရဲ့စစ်တောင်းဂိတ်၄မိုင်ဂိတ်9မိုင်ဂိတ်ပါဝင်တဲ့စကန်တွေကဒေသခံပြည်သူတွေတောင်ကုန်မြို့ကနေဝေယူလာတဲ့ဆန်တဲ့မြို့ချောင်းတုံးဆန်တဲ့ရိတ်ခါတွေကိုတည်ယူခွင့်မပြုဘဲကန့်သတ်ထားပါတယ်ကျွန်တော်အောက်ခတ်ပါ